မတို့ registration ကောင်တာမှာဆက်စားခြင်း register လုပ်ခနေရလူကြီးမင်းများအားလုံးကိုမိန့်ခွန်းစာရွက်လေးတွေပေးထားပါတယ်ရှင်မိမိတို့မေးလို့ဒီများကိုထိုမိန့်ခွန်းစာရွက်ပေါ်မှာရေးသားထားနိုင်ပါတယ်ကျွန်မအခုဒုတိယပိုင်းစတင်လိုက်ပြီးတာနဲ့ဒီပိုင်းနဲ့အထက်မှာပဲကျွန်မတို့ ISP မြန်မာ team အဖွဲ့သားများအားလုံးကကျွန်မတို့တလိုင်းချင်းစီကိုလိုက်ပြီးတော့မိန့်ခွန်းစာရွက်တွေကိုကောက်သွားပါမယ်မိန့်ခွန်းစာရွက်တွေအကုန်လုံးပြန်စုပြီးသွားတဲ့အခါကျရင်ကျွန်မတို့တင့်တော်တဲ့မိန့်ခွန်းများနဲ့ပုံတူတဲ့မိကွန်းတွေကိုထုတ်ပြီးတော့ပညာရှင်များကိုပြန်လည်ပြီးတော့မိကွန်းတွေမေးသွားပြီးမှဖြစ်ပါရဲ့ရှင်ဒုတိယပိုင်းပြန်လည်စတင်ဖို့အချိန်ပြန်လည်ကြောင်းရလာပြီးဖြစ်တဲ့အတွက်ကြောင့်မို့လို့ကျမတို့တတမအချိန်မြောင်ရောမင်းကြီးစရက်စကားဝိုင်းဆွေးနွေးပွဲရဲ့ဒုတိယပိုင်းနဲ့တတိယပိုင်းမိကွန်းများမေးမြန်းခြင်းအစီအစဉ်များကိုတပါရဲပြန်လည်ပြီးတော့စတင်လိုက်ပါပြီအဲ့အတွက်ကြောင့်မို့လို့ကျမတို့ရဲ့ဆရာဦးအောင်သူငယ်မှဆက်လက်ပြီးတော့ဒီပွဲကို moderator ဖြစ်ဆက်လက်ပြီးတော့ဆောင်ရွက်ပြီးတော့ဆရာအနေနဲ့ဒုတိယပိုင်းကတတိယပိုင်းကိုပါဦးဆောင်ဦးရဲ့ပြုပေးပါရန်လေးစားစွာပန်ကြားပါရစေ။ကျွန်တော်တို့ရောမင်းကြီးစရက်ဆွေးနွေးပွဲစကားဝိုင်းဒုတိယပိုင်းအစီအစဉ်ကိုကျွန်တော်ပြန်လည်စတင်မှာဖြစ်ပါတယ်။ဆိုတော့ဒီအစီအစဉ်နဲ့တပြိုင်နက်တည်းထဲမှာပဲကျွန်တော်တတိယပိုင်းကိုလည်းဆက်ပြီးတော့ဟိုဆက်ကျင်းပသွားပါမယ်တတိယပိုင်းမှာတော့ကျွန်တော်တို့ပရိသတ်တွေကမေးမြန်းဆွေးနွေးခြင်းတဲ့သူတွေရှိရင်တို့အတွက်လည်းကျွန်တော်အချိန်ပူပေးနိုင်ဖို့ရည်ရွယ်ပါတယ်အခုချိန်မှာကျွန်တော်တို့မေးခွန်းမေးမြန်းဖို့အတွက်စာရွက်လေးတွေဝေထားတာရှိပါတယ်အဲ့တော့မေးမြန်းခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့မကြခင်မှာကျွန်တော်တို့ဒီမေးခွန်းတွေကိုလိုက်ကောက်ပြီးတော့ပြန်စုဆောင်ပေးမှာဖြစ်ပါတယ်အဲ့တော့ဒုတိယပိုင်းကျွန်တော်ပြန်လည်စတင်တဲ့အခါမှာကျွန်တော်တို့ဆ iam တော်မြတ်မူးသွေနဲ့စာကြင်ပါတယ်ဆ iam ကလူကယ်ပြန်ကျွန်တော်တို့လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြန်လည်နေရာချထားရေးဝန်ကြီးဌာနသဘာဝကပ်ဘေးစီမံခန့်ခွဲမှုဌာနအောက်မှာရှိတဲ့ပူပေါင်းညှိနှိုင်းရေးနဲ့သုတေသနဌာနကညွှန်ကြားမှုလည်းဖြစ်ပါတယ်အဲ့တော့မနေ့ကကျွန်တော်တို့စကားပြောကြတဲ့အခါမှာဆ iam ကိုယ်တိုင်နာဂစ်ကပ်ဘေးဒုက္ခကိုတကယ်ကြုံခဲ့ရတဲ့သူဖြစ်ပါတယ်မော်လမြိုင်ကျွန်းမြို့နယ်မှာသူကိုယ်တိုင်ကိုဒီကပ်ဘေးဒုက္ခကိုတကယ်ခံစားခဲ့ရတဲ့သူလည်းဖြစ်ပါတယ်ဆိုတော့အဲ့တော့အစောပိုင်းမှာတော့ကျွန်တော်တို့ဒေါက်တာသတ်မြင့်ဦးဆွေးနွေးတာဒီကပ်ဘေးဒုက္ခကိုဘယ်လိုပြန်လဲတုတ်ပြန်မလဲဆိုတဲ့အခါမှာသူကတန်တမန်ကြီးရဲ့နိုင်ငံတကာမျက်နှာစာကျွန်တော်တို့ UN နဲ့ဒီနိုင်ငံတကာလှုပ်ရှားမှုတွေကိစ္စကိုဆွေးနွေးသွားပါတယ်တစ်ဖက်မှာအရေးကြီးတာကကျွန်တော်တို့ National Policy လို့ခေါ်တဲ့ကျွန်တော်တို့နိုင်ငံတော်အဆင့်မူဝါဒတွေလည်းအရေးကြီးပါတယ်ကျွန်တော်တို့အခုဂျွန်လဆန်းပိုင်းမှာပဲသမ္မတဦးဝင်းမြင့်ကနေပြီးတော့ Climate Change Policy ရဲ့မဟာဗျူဟာရေးကိုထုတ်ပြန်ခဲ့ပါတယ်ဆိုတော့အစိုးရအနေနဲ့ဒီလိုတုံ့ပြန်ဆောင်ရွက်မှုတွေအတွက်ဘာတွေဆောင်ရွက်ထားသလဲပေါ့နော်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့ဆ iam အနေနဲ့ဟိုဖြည့်ပြီးတော့ဆွေးနွေးပေးစီချင်ပါတယ်ခင်ဗျာဟုတ်ကဲ့ဒီတိုင်းဆွေးနွေးလို့ရအောင်ဟုတ်ကောင်းသူငယ်ကျေးဇူးတင်ပါတယ်ရှင်အကျွန်မအနေနဲ့ကတော့ဒီကနေ့ကျွန်မပြုလုပ်တဲ့စကားဝိုင်းဆွေးနွေးပွဲဟာအများကြီးအတိတ်ပဲရှိပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်စစောကဆရာကိုအောင်သူငယ်မိတ်ဆက်ပေးခဲ့တယ်လို့ပေါ့နော်။ဒါကျမတို့ဥတုဘေးကြောင့်ပြောတော့မယ်ဆိုလို့ရှိရင်ဒါနာဂစ်ကိုဘလို့မှခြံထားလို့မရပါဘူး။အဲ့လိုပဲဒီနာဂစ်မုန်တိုင်းဖြစ်တဲ့2008ခုနှစ်မေလ2ရက်နဲ့3ရက်နေ့မှာကျမ ARE တိုင်းမော်လမန်ကျွန်းမြို့နယ်မှာအထက်တန်းမြဆရာမအနေနဲ့တာဝန်ယူနေတာဖြစ်ပါတယ်။ဒါမုန်တိုင်းတဲ့အောင်ကိုယ်တိုင်လည်းခံခဲ့ရတယ်လို့ပေါ့နော်။ကိုယ့်ရဲ့တပည့်တွေပြီးလို့ရှိရင်ဒါချစ်ခင်ရင်းနှီးရတဲ့မိတ်ဆွေအပေါင်းအသင်းတွေလည်းပဲဒါအသက်ဆုံးရှုံးနေတာရှိခဲ့ပါတယ်ဒါပုံမလင်းပြောလို့ရှင်တော့ဒီဖြစ်ရကြောင့်ကျမအနေနဲ့ဆိုလို့ရှင်ဒါဘဝလမ်းကြောင်းတစ်ခုလုံးပြောင်းသွားရဲပေါ့နော်ဘာလို့လဲဆိုတော့ကျမမူလလုပ်နေတဲ့လုပ်ငန်းကနေပြီးတော့မှဒီဘက်ဒီတဘာဘေးရနေစီမံခန့်မှုလုပ်ငန်းကိုလုံးဝကူးပြောင်းလိုက်တာပါဒီနာဂစ်ဖြစ်သွားတဲ့အကြောင်းပေါ့နော်ဒါကြောင့်မို့လို့လဲဟိုပြောရမယ်ဆိုရင်နာဂစ်ကြောင့်ပဲဒီနေ့ဒီနေရာမှာဒီလိုမျိုးလာပြီးတော့ပြောဖြစ်တယ်ဆိုလို့ရှင်လဲဒါမမှားပါဘူးရှင်အဲကျမတို့ဒီတဘာဘေးအနေနဲ့ပတ်သက်ပြီးတော့ပြောကြမယ်ဆိုလို့ရှင်ပေါ့နော်ဒါမနက်ကဆရာကြီးလဲစိုးစိုးကလဲဆရာကြီးပြောခဲ့တယ်လို့ပေါ့နော်ဒါဥရုဘေးတွေကြောင့်ဖြစ်လာခဲ့တဲ့အရေးအတွက်တရားလဲဆိုလို့ရှင်ကျမတို့တိုးပွားလာတာကိုသိသိတာမြင်ရပါတယ်ဘာလို့လဲဆိုလို့ရှင်မြန်မာနိုင်ငံအနေနဲ့ဆိုလို့ရှင်ပေါ့နော်ဒီလူသေဆုံးမှုလဲဖြစ်တယ်ပြီးလို့ရှင်စီးပွားရေးအဆုံးရှုံးမှုကလဲအနည်းဆုံးအမေရိကန်ဒေါ်လာ3,000,000ထက်မှရှိတဲ့ဘေးတွေကိုကျမတို့ပြန်ပြီးတော့စမ်းစစ်လိုက်တဲ့အခါမှာ1980ပတ်ဝန်းကျင်လောက်မှာဆိုရင်ဒီလိုဘေးတွေကတစ်နှစ်မှာပြန်မြတစ်ချိန်လောက်ပဲဖြစ်ခဲ့ပါတယ်။ဒါပေမဲ့ကျမတို့ဒီ Nuggets မှုန်တိုင်းဖြစ်တဲ့2008ခုနှစ်ကနေစပြီးတော့ပြီးခဲ့တဲ့2018ခုနှစ်အတွင်းမှာဆိုလို့ရှိရင်အဲ့လိုပြန်ရရှိတဲ့ဘေးမျိုးကကျမတို့နိုင်ငံမှာ
42ကြိမ်ဖြစ်ခဲ့ပါတယ်ပြင်းပြအနေနဲ့ပြန်ကြည့်မယ်ဆိုတနည်းကိုကျွန်တော်တို့၄ကြိမ်ခန့်ဖြစ်တယ်လို့ယူဆလို့ရပါတယ်တွက်ချက်လို့ရပါတယ်ပေါ့နော်ထို့နည်းတူစွာကျွန်တော်တို့ဝန်ကြီးဌာနအနေနဲ့ဆိုလို့ရှိရင်လည်းပဲဒါပြီးခဲ့တဲ့နှစ်ကစီမံချက်တစ်ခုလုပ်ပြီးတော့ပေါ့နော်ဒါသဘာဝဘေးအန္တရာယ်တွေကြောင့်ထိခိုက်ဆုံးရှုံးနိုင်မှုကမြန်မာနိုင်ငံမှာဘလောက်များလဲဆိုတာကိုစမ်းစစ်တွက်ထွက်ရခဲ့တာရှိပါတယ်အဲ့မှာဘာလို့တွေ့ရလဲဆိုလို့ရှိရင်မြန်မာနိုင်ငံအနေနဲ့ဆိုရင်နှစ်စဉ်နှစ်စဉ်ကျမတို့ဒီလိုမျိုးဥဒုဘေးတွေကြောင့်ဖြစ်တဲ့ပေါ့နော်ထိခိုက်ဆုံးရှုံးမှုအရဆိုလို့ရှိရင်အမေရိကန်ဒေါ်လာတန်190ခန့်ရှိရဆိုတာကိုကျမတို့ခံမှန်းတွက်ထုတ်လို့ရပါတယ်အဲ့တော့ဒီလိုအခြေအနေမျိုးမှာကျမတို့အနေနဲ့အစိုးရဘိုင်းအရပေါ့နော်ဘယ်လိုမျိုးကြိုတင်ပြင်ဆင်မှုတွေလုပ်ထားသလဲဆိုတာကိုဒီနေ့စကားဝိုင်းမှာလည်းကျမအချင်းချုပ်ကလေးတင်ပြလိုပါတယ်ဟုတ်ပထမဦးဆုံးအနေနဲ့ကတော့ကျမတို့မူဝါဒနဲ့ဥပဒေဘိုင်းဆိုင်ရပေါ့နော်ဘာတွေပြင်ဆင်ထားလဲပေါ့အဲ့ညမှာလဲဒါကျမတို့ဝန်ကြီးဌာနဆိုလို့ရှိရင်ဒါတဘာပြင်းရနေစံစီမံခန့်မှုဥပဒေဆိုတာရှိပါတယ်နီးဥပဒေလည်းထွက်ထားပါတယ်ဒီဥပဒေရောနီးဥပဒေရောမှာဘာကိုပြောထားလဲဆိုလို့ရှိရင်ပြောင်းလဲလာတဲ့ယာတိဥရုနဲ့ပေါ့နော်လိုင်ယောညီတွေဖြစ်လာအောင်လို့ပြည်သူတွေအနေနဲ့ဒီလိုလိုင်ယောညီတွေနေထိုင်တတ်အောင်လို့ကျမတို့အနေနဲ့အစိုးရဘက်ကနေပြီးတော့လိုအပ်တဲ့စွန့်ဆောင်ရေးတွေကိုတိဆောက်ပေးဖို့မြင့်တင်ပေးဖို့ဆိုတဲ့ကဏ္ဍတစ်ခုပေါင်းပါတယ်အဲ့တော့စွန့်ဆောင်ရေးတိဆောက်တယ်ဆိုတဲ့နေရာမှာလဲကျမတို့ကအသိပညာပေးလုပ်ငန်းလေးတွေလုပ်ပေးုံနဲ့မလုံလောက်တော့ပါဘူး။ဘာတွေပါလုပ်ပေးရလဲဆိုလို့ရှိရင်ဒါရရွာပြည်သူလူထုအတွက်လိုအပ်တဲ့အခြေခံအဆောက်အုံတွေသူတို့အတွက်အထောက်အကူပစ္စည်းတွေပေါ့နော်။ဒါတွေပါပံ့ပိုးပေးရတဲ့လုပ်ငန်းတွေရှိပါတယ်။အခုမြန်မာနိုင်ငံမှာဆိုလို့ရှိရင်ကျွန်တော်တို့ဒါတိုင်းဒေသကြီးပြည်နယ်15ခုနဲ့10ခုမှာပေါ့နော်။လက်ရှိအချိန်ထိကျွန်တော်တို့ဒါဘေးဖြစ်လာလို့ရှိရင်ခိုးလုံစရာအဆောက်အုံပေါ့။အလုံး220စောက်ထားပြီးဖြစ်ပါတယ်။ဒါလည်းပဲဒါဘေးရနေတဲ့ကြောက်နိုင်မှုပေါ့မူတည်ပြီးတော့ပေါ့နော်လိုအပ်ရင်လိုအပ်သလိုထပ်ပြီးတော့စောက်သွားမယ်ဟာတွေလည်းရှိပါတယ်။ထိုနည်းတူစွာပဲနောက်ဒုတိယအချက်အနေနဲ့ကျမတို့အလေးထားဆောင်ရွက်ရမှာတော့ဒီတဘာဝဘေးရန်တွေကြောင့်ဆုံးရှုံးမှုလျှော့ဖို့ဆိုရင်ကျမတို့လောက်ရမှာကျမတို့ဘက်ကရင်းနှီးမြှုပ်နှံမှုကိုတိုးမြင့်လုပ်ဖို့ကိုလိုအပ်ပါတယ်။ဒါနိုင်ငံတကာသုတေသနတွေမှာလည်းပဲကျမတို့လှုပ်ထားရှိပါတယ်။ကုလသမဂ္ဂလှုပ်ထားတဲ့သုတေသနမှာလည်းပဲရှိပါတယ်။ဒါကျမတို့ဘေးမဖြစ်ခင်ကြိုတင်ပြင်ဆင်တဲ့ကဏ္ဍတွေကြိုတင်ကာကွယ်တဲ့ကဏ္ဍတွေမှာ$1ပေါ့နော်။ဒါ$1ရင်းနှီးမြှုပ်နှံမယ်ဆိုလို့ရှိရင်ဘေးဖြစ်သွားတဲ့အခါမှာကျမတို့ထောက်ပံ့ရတဲ့ကုန်ကြစည်ပြန်လဲထူထောင်ပြန်လဲတိဆောက်ရတဲ့ကုန်ကြစည်ကို $9သက်သာစေမယ်ဆိုတော့ဒီလိုမျိုးသုတေသနရလက်တွေလည်းရှိထားပါတယ်ဒီအတွက်ကိုလည်းပဲကျွန်တော်တို့ဆိုလို့ရှိရင်ပေါ့နော်ဒါဒုတိယသမ္မတဦးဆောင်ဖွဲ့စည်းထားတဲ့အမျိုးသားတဘာဝဘေးရနေဆိုင်အစီမံခန့်မှုကော်မတီဆိုတာရှိပါတယ်ဒီကော်မတီရဲ့အောက်မှာကျွန်တော်တို့တဘာဝဘေးရနေဆိုင်အစီမံခန့်မှုရံပုံငွေဆိုတာရှိပါတယ်အဲ့ရံပုံငွေကတစ်နှစ်ကို20 billion ပေါ့နော်ဒီ20 billion ကိုသုံးပြီးကျွန်တော်တို့ကတဘာဘေးမဖြစ်ခင်ကြိုတင်ပြင်ဆင်တဲ့လုပ်ငန်းတွေဖြစ်လာရင်အရေးပေါ်ထောက်ပံ့ကူညီတဲ့လုပ်ငန်းတွေဖြစ်ပြီးသွားတဲ့ဒေသတွေကိုပြန်လည်ပြီးတော့ထူထောင်တဲ့လုပ်ငန်းတွေတိဆောက်ပေးတဲ့လုပ်ငန်းတွေမှာနှစ်စင်တာတွေကိုသုံးဆွဲပြီးတော့လုပ်နေတာရှိပါတယ်တတိယချက်အနေနဲ့ကျွန်မပြောချင်တာကတော့ဒါဒီလိုမျိုးဘေးရန်တွေကြောင့်ထိခိုက်ဆုံးရှုံးနိုင်မှုလျှော့ချဖို့ဆိုရင်ကဏ္ဍပေါင်းစုံနဲ့ထိဆက်ပြီးဆောင်ရွက်ဖို့လိုအပ်ပါတယ်ဒါဒီကနေ့လုပ်တဲ့စကားဝိုင်းဆွေးနွေးပွဲဆိုလို့ရှင်ဒါအကောင်းဆုံးဥပမာပါကျွန်မတို့ကဏ္ဍတိတိယပညာရှင်ကြီးတွေတက်ရောက်လာတယ်ပြီးလို့ရှိရင်ဒါသက်ဆိုင်ရာခန္ဓာအလိုက်ဒီဥပရုဘေးကိုဘယ်လိုမျိုးကြိုတင်ပြီးတော့ကာကွယ်ကြမလဲဘယ်လိုမျိုးရင်ဆိုင်ကြမလဲဆိုတာမျိုးဆွေးနွေးဖော်ထုတ်ပေးတာမျိုးဖြစ်ပါတယ်နောက်ဆုံးတစ်ချက်ကတော့ဒါကျွန်တော်တို့ပြည်သူလူထုနဲ့ပူးပေါင်းဆောင်ရွက်ဖို့ဖြစ်ပါတယ်ဒီအပိုင်းမှာလည်းပဲကျွန်တော်တို့ပြည်သူလူထုပါဝင်တဲ့လှုပ်ရှားမှုတွေကိုပို့ပြီးတော့ကြည်ကြဲပြင်းပြင်းလုပ်နိုင်မှုလိုအပ်ပါတယ်ကျွန်တော်တို့ဒီလိုလုပ်တဲ့ခါမှာလည်းပဲကျွန်တော်တို့ဝန်ကြီးဌာနဆိုရင်အထူးသဖြင့်ဒီတဘာဘေးနဲ့ပတ်သက်တဲ့အသိပညာဘေးလုပ်ငန်းတွေပြီးလို့ရှိရင်ဘေးဖြစ်လာလို့ရှိရင်ကျမတို့ဘလိုမျိုးရှောင်ရတင်းကြမလဲဘလိုမျိုးကြိုတင်သတိပေးချက်တွေပေးကြမလဲပေါ့နော်ဒီဘိုင်းနေမှာလည်းပဲဇက်တိုက်လေ့ကျင့်တဲ့လုပ်ငန်းတွေလုပ်နေတာရှိပါတယ်အဲ့လုပ်ငန်းတွေမှာလည်းပဲကျမတို့ဒါရက်ဖက်လူဖွဲ့စည်းတွေဒေသမှာရှိတဲ့အုပ်ချုပ်မှုဆိုင်ရာအဖွဲ့အစည်းတွေနဲ့ဒါပူးပေါင်းဆောင်ရွက်နေတာရှိပါတယ်ဟိုကျမတို့အနေနဲ့ကတော့ဒါအားလုံးပြောနေကြတဲ့အတိုင်းပေါ့နော်ဒါပြည်သူပါဝင်မှသာထိရောက်အောင်မြင်တဲ့လုပ်ငန်းဖြစ်မယ်ရေရှည်တည်ရခိုင်မြဲတဲ့လုပ်ငန်းဖြစ်တဲ့အတွက်ကိုဒီဥရုဘေးနဲ့ပတ်သက်လို့ရှင်လည်းပဲဒါပြည်သူတရလုံးဝနေပြီးတော့နုံနုံကြကြတက်တက်ကြွကြွနဲ့ပါဝင်သင့်ပါတယ်လို့အကြံပြုတင်ပြရင်းနဲ့ကျွန်မဆွေးနွေးမှုဒီနေရာမှာပဲညီကုန်းချုပ်ပါရရှင်ကျေးဇူးတင်ပါတယ်ဆိုတော့ဒီမှာမြတ်မိုးသွေးကိုကျေးဇူးတင်ပါတယ်အထူးသဖြင့်တော့အစိုးရရဲ့ဟိုပြင်ဆင်ထားမှုတွေဆွေးနွေးခဲ့ပါတယ်အထူးသဖြင့်ပြည်သူလူထုရဲ့ပါဝင်လှုပ်ရှားမှုအရေးကြီးတယ်ဆိုတာထောက်ပြသွားတဲ့အတွက်လည်းကျွန်တော်ကျေးဇူးတင်ပါတယ်အခုတခါကျွန်တော်ဖိတ်ခေါ်ချင်တာကတော့ကျွန်တော်တို့ဆရာဒေါက်တာဦးချွန်းဝင်းဖြစ်ပါတယ်။ဆရာဦးချွန်းဝင်းကစိုက်ပျိုးရေးနဲ့ဆယ်မြောင်းဝန်ကြီးဌာနမှာနှစ်30ကျော်ကြာတာဝန်ယူခဲ့ပါတယ်။ကျွန်တော်တို့စိုက်ပျိုးရေးကျွမ်းကျင်ပညာရှင်လည်းဖြစ်ပါတယ်။ဆိုတော့အဲ့တော့ကျွန်တော်ဆရာကိုဆွေးနွေးစီချင်တာကတော့အစောပိုင်းကဆရာကြီးဦးချွန်းလွင်လည်းဆွေးနွေးပါတယ်။ကျွန်တော်တို့မုတ်သုံးဝင်တဲ့ကာလတွေကနောက်ကျလာတယ်။မုတ်သုံးထွက်တာကစိုးလာတဲ့ဟာမျိုးဖြစ်လာတယ်။အဲ့ဒီအချိန်မှာဆိုလို့ရှိရင်ကျွန်တော်တို့ရဲ့စိုက်ပျိုးရေးကဏ္ဍတစ်ခုလုံးမှာအပြောင်းလဲတွေကဖြစ်လာပါတယ်ဆိုတော့ဒါဆိုလို့ရှိရင်ကျွန်တော်တို့
ဘယ်လိုရင်ဆိုင်ရမလဲပေါ့ဆိုတော့ဒါအရေးကြီးတဲ့မေးခွန်းဖြစ်ပါတယ်ဆိုတော့နောက်တစ်ခါကျတော့ကျွန်တော်တို့ food security လို့ခေါ်တဲ့စားနပ်ရိက္ခာဖူလုံမှုလုံခြုံမှုကလည်းကျွန်တော်တို့ပြည်သူအလုံးအတွက်အရေးကြီးလာပါတယ်ဆိုတော့ဒါတွေနဲ့ပတ်သက်ပြီးတော့ဆရာရဲ့အမြင်ဆရာရဲ့အတွေ့အကြုံလည်းဆွေးနွေးပေးစီချင်ပါတယ်ကြရရရှင်အားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေ။ကျွန်တော်အနေနဲ့ဆရာကြီးပြောတဲ့ဘဝပြောင်းလဲ climate change နဲ့ပတ်သက်လို့ impact နဲ့ပတ်သက်လို့စိုက်ပျိုးရေးကိုဘယ်လိုပြုပြင်ပြောင်းလဲမလဲဆိုတာကိုဆွေးနွေးမှဆိုရင်တော့ဒီ5မိနစ်နဲ့မလောက်ဘူးဗျ။5မိနစ်နဲ့မလောက်ဘူး။ဆိုတော့ဒီပညာပိုင်းဆရာတွေပြောင်းလဲမှုတွေကဒီပြောင်းလဲမှုနဲ့လိုက်တဲ့မြေရေဒီနာစက္ကရာအများကြီးပဲကျွန်တော်ပြောင်းလဲဖို့လိုတယ်ဒါနဲ့ပတ်သက်လို့နောက်ပိုင်းဆွေးနွေးရပါပိုင်းမှာကျွန်တော်အကျေတွင်းဒါဟိုအချိန်ရသလိုဆွေးနွေးမှာဘာလို့ဆိုတော့ကျွန်တော်ဥအောင်သူညင်က5မိနစ်ပဲပေးထားတာဗျာ5မိနစ်ပေးပြီး तू ကဒီတဏှာလောက်မေးခွန်းကိုသူကကျွန်တော်5မိနစ်နဲ့ဖြေခိုင်းတော့ကျွန်တော်ကဒီဥစ္စာကကျွန်တော်နောက်ပိုင်းမှာကျွန်တော်ရွှေ့လိုက်တယ်တော့ဆရာရဲ့သူ့တိုက်အချိန်ကိုလေးစားတဲ့အတွက်ကျွန်တော်ချာရှည်နေလို့ရှိရင်အားလုံးဒီပြန်တဲ့ဒီလူတွေပြန်ပြည့်မှာမဟုတ်ဘူးတော့5မိနစ်တော့ကျွန်တော်ဒီကျွန်တော်အရေးကြီးတဲ့အလုံးစိတ်ဝင်စားမဲ့ပထမဆုံးဒီဘဝပြည့်ရဲ့အရေးကြီးတဲ့ခေါင်းလောင်းတော့ပြောလို့မရဘူးအလန့်ပဲပဲအလန့်ခေါင်းလောင်းတဲ့ဆိုးတဲ့အလန့်ပဲတော့လွန်နေပြီလို့တော့ပြောလို့ရတဲ့အနေအထားလေးကိုကျွန်တော်အကြောင်းအရာ၃ခုနဲ့ဆွေးနွေးမယ်အကြောင်းအရာ၃ခုကဗီဒီယိုကလစ်၃ခုပေါ့ဗျာနော်၃ခုကဒုတိယကလစ်တစ်ခုကတော့ကျွန်တော်ဒီမှာမတင်ပြပြီပထမဆုံးကလစ်တစ်ခုကိုကျွန်တော်စပြီးတော့ဆွေးနွေးမယ်အဲ့တော့ click လေးနဲ့ကျွန်တော်ဗီဒီယိုစပြီးကျွန်တော်ပြမယ်။အဒီပီမီလေးမိတ်ပဲပါ။ဆောကျွန်တော်နိုင်ငံမှာလက်ရှိကျွန်တော်တို့ကဒီရန်ကုန်ကနေဆက်ထွက်ပြီးတော့နေပြီးတော့ခီးလန်းအောင်လို့သွားနေကြတယ်။ဆိုရင်ဘယ်ကိုရောက်မှကြီးတခုလုံးပျောက်ထွက်သွားတယ်။ဘယ်လောက်ဒီပျောက်လဲဆိုရင်920ကနေပြီးတော့ဒီကံပြားပဲဒီမကွေးဘက်ကဖြတ်မှဆိုရင်2 နာရီကြာတယ်2 နာရီခီးတစ်ချောင်းလုံးခင်ဗျားတို့ကြည့်လိုက်လို့ရှိရင်ချုပ်ဖို့ပဲရှိတယ်အလျားတစ်ချောင်းလုံးကဘိုင်400ရှိတယ်အနံမမိုင်2 နာရီခီးသွားရှိတယ်2 နာရီကခီးသွားဆိုဘိုင်150လောက်ရှိတယ်150နဲ့400နဲ့ပျောက်ကြည့်ရင်ဧရိယာပေါင်းကအဲ့ဒီဧရိယာတစ်ခုလုံးကဘာမှမရှိဘူးဒါကိုတော့တွင်းကြံရှိတယ်လို့ပြောနေတယ်ဒါပြောတဲ့လူကပြောပါစီပေါ့နော်အဲဒါပေမဲ့ကျွန်တော်ကလစ်ကိုကျွန်တော်ပြမယ်ဒါဒီကပြီးခဲ့တဲ့ဒါတွေကိုကျွန်တော် blame လုပ်တာမဟုတ်ဒါကိုကျွန်တော်တို့ဒီနေ့နေထားမှာဒီကြောင့်ဘာဖြစ်လာလဲဆိုတော့ကျွန်တော်ဆက်ပြီးတော့ပြောချင်လို့နည်းနည်းဆရာမရသေးဘူးเนาะခင်ဗျာဗီဒီယိုမဖြစ်မပါလိုက်ဒီဒီယာပဲ link ဟုတ်ပြီအဲ့တော့ကျွန်တော်ဒီကိစ္စမင်း never mind အားလုံးမျက်စိတွေရနေပြီးတော့ကျွန်တော်မြင်ကြည့်မယ်ဒီတော့ဒီတော်တွေကပြောင်းသွားတဲ့တဲ့ကျွန်တော်တို့ဘယ်တော်ပဲကျွန်တော်ဆိုချင်းကချင်းတော်တိုင်းဒီတော်တွေကလည်းတကယ်ချစ်ဆရာကောင်းတယ် mic ပါတယ် mic ပြင်းနေဒီနေ့မရှိတော့ဆိုတော့ကုန်သလောက်ဖြစ်သွားတယ်။ဘာကြောင့်လဲဆိုတော့ဒီ conflict ကကျွန်တော်တို့ခုဒီနေ့ရင်းရင်းဆွေးနွေးနေတဲ့ conflict ပဲ။ဒီ conflict ကြားမှာเนาะတော်မိလောင်တော်ကြောင်လက်မခေါင်းလက်ခမောင်းခတ်เนาะအင်ဂျက်ချင်းမိတို့ပြီးတော့အင်ဂျက်ချင်းတိုက်တော့အလုံးကเนาะဒိုင်စားတာပေါ့เนาะအဲ့တော့ဒီနောက်ောက်ကြားမှာ2015ရဲ့ video clip เนาะအလုံးခင်ဗျားတို့2015 environmental investigation agent ဒီရဗီဒီယိုကလစ်ကိုကြည့်လိုက်လို့ရှင်သူပြောထားတာအလုံးကျွန်တော်တို့ဘိုင်းမော်ထက်နေကြပြုတ်ပြီးနေကြလေးတနေရာမှာဒီလမ်းမှာကားအသွားတလမ်းအပြန်တလမ်းမှာအကုန်လုံးပြုတ်ပြီးသွားနေတယ်နှစ်ထပ်ကိုသွားနေတယ်ကားတလမ်းတော့အသွားပြန်မဟုတ်ဘူးခင်ဗျအသွားကြီးပဲဘာတွေသွားနေဆိုရင်တစ်ကားတွေကအလုံးလိုက်ကိုသွားနေတယ်ဘလောက်ရှိလဲဆိုမိုင်လောက်ရှိတယ် moving မှာအင်တာဗျူးလုပ်တယ်ကျွန်တော် 5 မိနစ်ဆိုတော့တူတယ်ဒီအင်တာဗျူးလို့တော့ဗာဒီ EIA environmental impact assessment လို့တော့ तू ကတရုတ်လို့လုပ်တယ် तू တရုတ် staff ဒါမှမဟုတ် तू ရဲ့စွမ်းသားဆိုတော့ तू ကခင်ဗျားတို့ဒီတော့တစ်တည်တနေတိုင်းသွားနေတယ်ဆိုတော့သွားနေတော့ခင်ဗျားတို့ဘာတွေလွတ်လဲဒီတစ်တည်ထုံနိုင်ဘူးဘာတွေလွတ်ရတယ်ဟာဘာမှမလွတ်ဘူးပတ်စံမဲ့လွတ်တယ်တဲ့နော်ဆိုတော့ကျွန်တော်ပတ်စံနိုင်ငံကြဒီဘက်ကသူတို့ပတ်စံပေးရင်ကျွန်တော်တရုတ်တွေအကုန်လုံးရတယ်ဆိုတဲ့သဘောပါပဲအဒီတော့ဒီတော့ရေညင်းညချင်းနဲ့ဒီလိုနေ့တိုင်းသွားနေရ2015ရက်သွားနေဆိုရင်ဂုံတလောက်ပေါ်ပြာเนาะဆိုတော့ဒါဘလို့မှတာဝန်ရှိလဲဒါခင်ဗျားတို့စဉ်းစားကြည့်ရမယ်เนาะဒီမှာအများကြီးရှိတော့ရအုတ်ချွေးပိုင်းရှိမယ်
နော်ဒီ data rivals group တွေရှိမယ်ဒီကြားထဲမှာ conflict တွေရှိမယ်ဒီထဲမှာ leak တွေရှိမယ်ကျွန်တော်တို့နိုင်ငံကဒီနှစ်ခုကမညီညွတ်သေးရေကျွန်တော်တို့ကဒီ leak ကဘယ်လို့မှဖျောက်ဖျက်လို့မရဘူးတော်မီတော်ချောင်ကမျက်ချောင်းနေပြီးတော့နှစ်ဖက်နှစ်ဖက်စားရှင်းနေလို့သူကစားပြီးတော့ထွက်သွားမှာပဲဆိုတော့ကျွန်တော်တို့ data ကို leak ကိုမဖျောက်နိုင်သေးဘူးဥပဒေကြီးဘယ်တော့ကြီး strong ဖြစ်ဖြစ်ဒီဥပဒေကို law enforcement ကကွယ်စောင့်ရှောက်တဲ့လူတွေမထိန်းသိမ်းသေးရေကျွန်တော်နိုင်ငံကဒီလိုပဲပြောနေတာပဲရှိမယ်ပြောရင်ဒါပြန်လည်တော့မူရမယ်ကျွန်တော် natural resource တွေကပြောဆိုပြည့်ပြုံးတုံးပြတ်တုံးနေမှာဆိုတာသိရတယ်ဒုတိယ click ကတော့အခုမပြသေးဘူးကြာဟိုကသူကသူကပြလို့မဆိုဘူးပြောပြမယ်အော်ဒီတောတောင်နေပြောတော့ပြဖြစ်ဆိုတောတောင်ကျွန်တော် site ပြရကျွန်တော်ကတောတောင်ကိုကျွန်တော်ကသဘော site ပြရမိရတယ်တောတောင်ကရေတွေစုပ်ထားတယ်တောတောင်ကမြေစီလောက်ထိမ့်သိမ့်တယ်မြေစီလောက်ထိမ့်သိမ့်တော့တောတောင်နေမရှိတော့ဒီဘုကိုရုံးမကြီးတစ်ခွေလုံးတောတောင်မရှိတော့အဲ့ရမြေအပေါ်ရန်မြေစီလောက်တိုက်စားတယ်တိုက်စားပြီးတော့ပြသွားတယ်ဆိုရင်ချောင်းနေမြောင်းနေအင်းဒီအိုင်နေရနေပြီးတော့အေော်ဒီမြစ်ထွက်သွားတယ်ဒီတော့အားလုံးတော့ပြည်တက်တယ်ဘွားပြေးကမြစ်ကြီးကိုကူးကြည့်ကျွန်တော်တို့ဒီညောင်တုံးမြစ်ကနေမှမှပြီးတရာဆက်ပြီးကူးသွားမှန်ပကွေးတရာချောက်တရာနော်ပခုတ်ကူတရာနောက်ပြီးတော့ကျွန်တော်တို့မုံရွာချောင်းတရာကျွန်တော်ကတပြီးလုံးလျှောက်သွားနေတယ်နေသားမှာကျွန်တော်သွားရင်တော်တော်ကိုဝမ်းနေတယ်ဘာကြောင့်လဲဆိုတော့မြစ်တည်းကပိတ်သွားပြီပိတ်ပြီးမှတူးတက်ထော့နော်တမိုင်တော့ရှိတဲ့ကြီးကကျွန်းနေပြီလေကောမှရွာတွေတဲထားတယ်ဇေဒီဇေယတင်းနဲ့လုံးဝကိုအခိုင်တည်ထားတဲ့အတွက်ဒီဟာတွေကဘလို့မှ irreversible ပြန်ပြောင်းလဲလို့မရတော့ဆောင်းရှုံးမယ်ဒီတော့ဘယ်နှစ်နဲ့လာမှဒီတော့ဒါတွေမြစ်တွေကောတယ်ကျွန်တော်ကြောင်းသားဘုရား90နှစ်မန္လီတောက်တူမနေတယ်ကျွန်တော်တို့အင်္ဂလိပ်ဒီကျုံလေးကျုံမှာကျွန်တော်တို့သူတင်သားလုပ်တယ်ဒီချွေချက်ရွှေချက်ကြကျုံလေးကျုံမှာကျွန်တော်ဆောင်းနေမှာပဲတွေနှမ်းနေစိုက်တဲ့ခါမှာမြစ်ကိုကြည့်လိုက်ရင်စကိုင်းတောင်ကြီးကိုကျွန်တော်ရေလွှာဖွေးဖွေးမှာအဲ့တော့ရေလွှာဖွေးဖွေးဆိုတာတကယ်ကိုပွေးတယ်ပါကျောင်းမှာမရှိဘူးဒီသွားကျင်အလေကောင်ကကျွန်းယူနေရွာတွေနဲ့เนาะသူဒီလိုပဲမကွေးကိုဖြတ်လို့ရှင်ဒီတိုင်းပဲကျွန်းတေတောင်းနေတာဝါတူးတက်ကလွန်မိုးသွားပြီတင့်40 90နှစ်ဆိုတော့40ခုနှစ်9နှစ်ပေါ့45နှစ်မှာဒီပုံမှာကျွန်းမြစ်ကြီးရဲ့3တူးတက်ကပျက်စီးသွားတယ်နောက်နှစ်20ဆိုရင်မြစ်ကပိတ်သွားမယ်ပခုတ်ကူသွားကျင် sorry ပဲဒီကဆန်နေနေဘယ်မှာပို့နိုင်တော့ဘူးမြစ်တွေပိတ်သွားပြီဒီမြစ်တွေပိတ်သွားပြီเนาะဒုတိယတတိယချက်ကငါမင်းနဲ့ဆိုတော့ဒီမှာပြထားတဲ့မြင်ကွင်းဒါဒီမြင်ကွင်းဒီအလွန်ကိုကျွန်တော်ဒီကလေးတွေကိုကျွန်တော်ကျောင်းသားလေးတွေကိုကျွန်တော်ပြောကျင်တယ်သူတို့ကဒီက NASA က astronaut ကမနလေးသူကအိယာထားတဲ့ခါမှာကြည့်လိုက်တဲ့ခါမှာသူ့ရဲ့မြင်ကွင်းမှာဒီမြင်ကွင်းပေါ်တယ်ပေါ်တော့သူကရိုက်ပြီးတော့ပို့လိုက်ပို့ပြီးသူကပို့လိုက်တာကိုကျွန်တော်ဘာသာကကျွန်တော်ညီလေးညီမလေးသူတို့မတွေကဝန်တာရနဲ့ beautiful မြန်မာ colorful မြန်မာ amazingThank you NASA sending this photograph. Thank you လို့ပြောသေးတယ်ဗျာ။တခါပြောမြန်တော့အခုဒီ V ဘုံဖြစ်နေတာ V နေရာမှာရန်ကုန်မြို့ရှိတယ်။ V ရဲ့အောက်ဆုံးမှာရန်ကုန်မြို့ရှိတယ်။ဒါမုတ်တမပင်လကွေဟိုဘက်တောင်ဆုံးကမော်ဒင်ဆွန်ပြောမြန်ကို तू ကဒီလိုမြင်လား။ဒီတော့ तू ကသွားရေးထားဆိုရင် AR မြစ်တည် AR မြစ်မကြီးကနေပြီးတော့နှုံးနေသေးတယ်ပို့တိုက်စားပြီးတော့ဒီမြစ်ဝကြီးမှာဒီနှုံးနေသေးတယ်ကြောက်ဒီနိုးနေသေးတယ်ပို့ချတယ်လို့သူကပြောတာဒီအင်္ဂလိပ်စာတွေသူတို့မဖတ်ဘူးတော့ကျွန်တော်တို့ Facebook ညီတွေညီမတွေတော့တူတွေမိတွေတနာဖို့ကောင်းတယ်တော့ Facebook ကိုသိချဖတ်ပါဖတ်ဖက်နဲ့မျက်စိနဲ့ညီနာတွန်းပြီးတော့ပြောရင်ရှက်စရာကောင်းတယ်ဟို NASA ရိုက်တဲ့လူတော့အားနာဖို့ကောင်းတယ်နော်အဲ့တော့ तू ကဒီကပြောချင်တာကျွန်တော်တို့ခုနပြောတဲ့တောတောင်တွေပြုံးတော့တိုက်စားသွားတဲ့အပေါ်ရန်မြေလွာသည်ကျွန်တော်စိုက်ပြွေးမြေအော်ဒီမှာကျွန်တော်ဇာကဏ္ဍဖြစ်လာပြီကျွန်တော်စိုက်ပြင်းသမားတွေကဒီမြေကိုကျွန်တော်တန်ဖိုးထားတယ်အပေါ်ရန်ဒေါင်လောက်မြည်သည်ကျွန်တော်တို့ကဒါ top sign subscribe အောက်မှာမှာ minerals အောက်ဆုံးမှာကြောက်သွားရှိတယ်ဒီလိုသာတစ်ပင်တွေအလုံးပြုံးတီလို့တိုက်စားပြီးတော့အရာတွေကျွန်းနေတောင်တွေပြည့်ပြီးတော့ပေါ်မှန်မြေလွာ organic matter ကိုတဲ့မြေစီလွာကတည်ဆောင်သွားပြီးဒီမှာဝါထိန်နေတဲ့အရာတွေမြစ်မှာတစ်ခုလုံးဝါတယ်နော်ဆုံးရှုံးတာ great loss တော့ယနေ့နေ့တိုင်းဆုံးရှုံးနေစက္ကန့်တိုင်းဆုံးရှုံးနေဒါကို no to nobody aware နော် aware မဟုတ်တဲ့ပြင် wonderful colorful မြန်မာ amazing ဒီလိုလူမျိုးတွေနဲ့တော်တော်တည်တော့ကိစ္စရှိတယ်ကိစ္စဒီကျွန်တော်ဒီနေ့ဆွေးရင်နေတဲ့ခေါင်းလောင်းထုံးမဲ့ကိစ္စဒါဒီကိစ္စကိုကျွန်တော်ဒီလောက်နေပဲဆွေးနွေးရင်းနဲ့ကျွန်တော်ဒီခေါင်းလောင်းထုံးရမယ့်အချိန်နေမဟုတ်တော့ဘူးအလံပဲပေးနေပြီကျွန်တော်အလံပဲတော့လွန်stage ကလွန်နေတဲ့အနေထားရှိရဆိုတာပြောကြရင်လည်းပြပိုင်း5မိနစ်ကိုကြောက်ပါပဲ။နောက်ဆွန့်နေကျင်တာဆရာပြောတဲ့ချက်ကကျွန်တော်တက်ကဥစားပါပဲနော်။ AC ပြောလို့ရပါတယ်။ Thank you so much. So
အခုလိုကျွန်တော်တို့ထင်တာမြင်တာဖြစ်အောင်ပေါ့နော်ကျွန်တော်တို့ဘလောက်ထိဆုံးရှုံးနေတယ်ဆိုတာဆွေးနွေးသွားတဲ့ဒေါက်တာဦးချွင်းဝင်းကိုကျွန်တော်ကျေးဇူးတင်ပါတယ်ဆိုတော့အခုချိန်မှာကျွန်တော်ဖိတ်ချင်တာကတော့ဆရာဦးတင်ရေးဖြစ်ပါတယ်ဆိုတော့ဆရာဦးတင်ရေးကသစ်တော်ဌာနမှာနှစ်ပေါင်း33နှစ်ကြာတာဝန်ယူခဲ့တဲ့သူလည်းဖြစ်ပါတယ်အခုမြန်မာသစ်တော်အသင်းမှာအတွင်းမှုဖြစ်တာဝန်ယူနေတဲ့သူလည်းဖြစ်ပါတယ်အဲ့တော့ဆရာဦးတင်ရေးကိုကျွန်တော်အနေနဲ့မေးချင်တာရှိပါတယ်အဲ့တော့အစိုးပိုင်းကလည်းဆွေးနွေးသွားတာရှိပါတယ်ကျွန်တော်သစ်တော်တွေပြုံးကုန်ပြီဆိုတော့အဲ့လိုအနေထားမှာဆိုလို့ရှိရင်ဆရာမေးချင်တာကျွန်တော်တို့ဒီမှာသစ်တော်ဖုံးလွှမ်းတဲ့ area ကရောကြံပါအောင်မလားဘယ်လောက်ကြံသေးတယ်လဲဆိုတာကျွန်တော်မေးချင်ပါတယ်နောက်တစ်ခုကကျတော့သစ်ပင်သစ်တော်တွေဆိုတာကျွန်တော်တို့ရဲ့ ecology လို့ခေါ်တဲ့ဒီဂေဟဗေဒစနစ်ကိုထိန်းထားတဲ့ကိစ္စတွေပါအဲ့တော့ဒါတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဘယ်လောက်ထိအရေးကြီးသလဲဘယ်လိုစီမံသင့်သလဲဆိုတာတွေဆရာအမြင်ဆွေးနွေးပေးစီရင်ပါတယ်ခင်ဗျာဆရာမေခွန်းကိုဖြေရမှာတဲ့ကျွန်တော်အကူတော်ပေါ့ညီကိုတော်ဆရာဦးထွန်းရဲ့သစ်တော်တွေနဲ့ပတ်သက်လို့ချီးမွမ်းသွားတော့ကိုကိုကိုသစ်တော်ရပါလို့တောင်ပြောဖို့နည်းနည်းခါခက်ခက်ရှက်မိတယ်ပေါ့တိုးတော့လဲအလှဲ့ကြရယ်မနှွက်ကြစရာဆိုလို့လုံးတော့လုံးပါပေါ့အဲ့တော့တစ်တော်တွေဘလောက်ကြံသေးတယ်လဲလို့ပြောရင်တော့ဟိုကိန်းငန်းတွေအတိအကျရေရွတ်နေတာထက်ဟို1865ခုနှစ်လောက်ကဗမာပြည်ရဲ့နိုင်ငံအကျယ်ဝန်းရဲ့၄ဘုံ၃ဘုံလောက်တစ်တော်တွေဖုံးလွှမ်းခဲ့ဘူးတယ်လို့ဒီလိုမှတ်သားခဲ့ရဘူးပါလားဆိုလိုတာကကျွန်တော်တို့နိုင်ငံမှာတစ်တော့ဧရိယာတော်တော်များများဖုံးလွှမ်းခဲ့ဘူးတယ်လို့ဒါမှမဟုတ်ဒီနေ့2015ဒီ FAO ရဲ့ကြီးညာချက်အရဆိုရင်တစ်တော့လို့ပြောလို့ရတာ42ရခိုင်နှုန်းကျန်သေးတယ်ပေါ့ဒါမှမဟုတ်တစ်တော့ကိုပဲထပ်ပြီးခွဲခြားစိတ်ဖြာမယ် close forest လို့ခေါ်တဲ့တစ်တော့ကောင်းတဲ့ဧရိယာကတော့20ရာခိုင်နှုန်းတာတာလောက်ပဲကျန်တော့တယ်အဲ့တော့တရိုင်းပြည်လုံးရဲ့၄ဘုံ၃ဘုံဘဝကနေ၄ဘုံ၃ဘုံဘဝလောက်ကိုရောက်နေပြီလို့ဒါပထမပြောချင်ပါတယ်အဲ့တော့ဒါဆရာမေးလို့ဖြေတဲ့အတွက်ကျွန်တော်5မိနစ်တည်းမနှုတ်ပါနဲ့လို့ပထမဆုံးမြစ်တာရခိုင်လို့ပါတယ်အဲ့တော့ကျွန်တော်ပြောဖို့စဉ်းစားတာလေးကိုဆက်ပြောပါတော့မယ်ကျွန်တော်တို့က climate change ဆိုတဲ့သကလုံးကိုတောင်းမှနိုင်မဝသေးတဲ့ကာလမှာပဲရေလည်ပတ်လည်းမဖြစ်သေးခင်မှာပဲ climate crisis ဆိုတဲ့အဆင့်ကိုရောက်သွားပြီဆိုတော့တကယ်ကိုတတိပေးခေါင်းလောင်းတန်ကြီးဆူညံနေတဲ့အဖြစ်လို့သုံးသပ်လို့ရပါတယ်ဒါပြီးခဲ့တဲ့နွေရာသီမှာတကဘာလုံးအနေနဲ့ရရမှာအင်မတန်ပူပြင်းတဲ့ရာသီဥတုကိုကြုံတွေ့ခဲ့ကြအထူးသဖြင့်ကျွန်တော်တို့နိုင်ငံကပူရာချင်းအတူတူအဆိုးအဝါဆုံးစံချိန်တင်မကြုံစဘူးထူးထူးကဲကဲပူတဲ့တံကိုကျွန်တော်တို့အလူလဲခန်းစားခဲ့ကြပြီးပါပြီခါသီးတဲ့အဲ့ဒီအတွေ့အကြုံကနေပြီးတော့မမျော်လင့်တဲ့အဖြစ်တစ်ခုကိုတော့ကျွန်တော်တို့ရတယ်လို့အကောင်းဘက်ကတွေးလို့ရပါတယ်အဲ့ဒီလိုပူပြင်းတဲ့ဥဒုဘေးအန္တရာယ်တွေဘာကြောင့်ဖြစ်ရသလဲလို့အဖြစ်ရှာပြောဆိုဆွေးနွေးကြတဲ့အခါမှာတစ်တော့တစ်ပင်တွေကျော်နေသွားလို့ဆရာဝန်သူငယ်မိတဲ့တစ်တော့ဧရိယာတွေကျော်နေသွားလို့တတိယအဖြစ်တစ်တော့တွေပျက်စီးဆုံးရှုံးသွားလို့ဆိုတော့မညှိနှိုင်းရဘဲနဲ့အလုံးသဘောတူညီတဲ့အဖြစ်တစ်ခုကိုတော့ကောက်ချက်ချဒီလိုအမြတ်တစ်ခုရလိုက်တယ်လို့ပြောလို့ပါတယ်အဲ့ဒီအမြတ်ကနေပြီးတော့နောက်တစ်ခါဘာဆင့်ဘွားဖြစ်လာသလဲဆိုရင်ဒီဆိုးရွားလာတဲ့ဥဒုဘေးတွေကိုထိမ့်ညှိပေးနိုင်တာကတော့တစ်တော်တစ်ပင်တွေပဲလို့လူတွေကတစ်တော်တစ်ပင်တွေရဲ့တံပိုးကိုအဲ့လောက်ကြီးမြင့်ပြီးတွေးတက်လာပြီးနားလည်လာပြီးဒါအတွက်တစ်ပင်တွေစိုက်ကြစို့တစ်တော်တွေပြန်လဲထူထောင်ကြစို့ဆိုတော့ရီမန်းချက်တစ်ခုလုပ်ငန်းစဉ်တစ်ခုကိုလည်းအလုံးညှိနှိုင်းเสียရမလို့ပဲနဲ့အများသဘောတူဆုံးဖြတ်ခဲ့ကြပြီးပြီလို့ဒီလိုတင်စားပြီးပြောလို့ရလောက်အောင်တဲ့တော်သမားတယောက်နေနဲ့အမတားမကျင်နာဝမ်းသာဖြစ်ပါတယ်ပူရာတွေကတော့ပြီးသွားပါပြီဒီလောက်ပူရာကိုဆရာဦးတင်ရကျင်နာတယ်လို့အပြစ်တင်မယ်ဆိုလဲအတင်ခံရုံပါပဲသို့တော့တစ်တော်ရှုတော့ဟာကြည့်တဲ့အခါမှာတစ်တော်တွေတံပိုးကိုအလုံးသတိထားမိလာပြီခိုးတော့ကတော့ကျွန်တော်ကငွေလုံးရင်ရောင်းစားလို့ရတဲ့တစ်တော်လို့ပဲဒီလိုနားလည်ခဲ့ကြတာတိုင်းပြည်မှာပတ်စံလုံးရင်ရောင်းပြီးတော့တစ်ပင်နဲ့ခုတ်ရောင်းလိုက်ရင်ပတ်စံရတာပဲဆိုတဲ့အတိလောက်ကလွယ်လို့ဒါတဲ့မပူခဲ့ဘူး
သို့သောဒီနေ့ဓာတ်ရဲ့လင်းတဲ့ပူတဲ့အတိတ်ပဲကိုတော့ရောက်လာပြီအဲ့ဒီခါမှာအခုမကြခင်မှာပဲမကြခင်ကပဲဒါတစ်ပင်ဆိုင်ဘွဲတော်ကြီးကျင်းပလာပြီကျွန်တော်တို့တစ်တော်ဦးစီးဌာနမှာတာဝန်ထမ်းဆောင်ခင်ရှေးကာလကလေးတွေ့ကြရကတစ်တော်ဦးစီးဌာနဆိုတော့တစ်ပင်နေပြိုးထောင်ထားတဲ့အစင်းနဲ့ပြည်သူတွေစိုက်နိုင်အောင်မိုးရသည်မတိုင်ခင်လင်းငါ6လတစ်နှစ်တန်တရားစပြီးပြုပြင်ပြီးတော့တစ်ပင်နေပြိုးထောင်ဒီနေ့အဲ့ဒီတစ်ပင်တွေရဲ့တံပိုးကိုလူတွေကအရင်တော့အထက်ပိုးနားလည်လာပြီးတော့ဒီနေ့စိုက်မဲ့တစ်ပင်ဘွဲတော်များသည်တကယ်ကိုအတိတ်ပဲရှိရှိလေးလေးနက်နက်ရည်မှန်းချက်အတူပူပေါင်းဆောင်ရွက်ကြမဲ့တစ်ပင်စိုက်ဘွဲတော်တွေဖြစ်မယ်တစ်တော်ဌာနအပေါ်မှာလည်းယုံကြည်လေးစားမှုတွေပေါ်လာမယ်လို့ပထမအဆင့်နဲ့ပြောလိုပါတယ်ကျွန်တော်အကြောင်းအရာ၃ခုကိုတင်ပြပါမယ်9မိနစ်ကြာပါမယ်အားလုံးခု9မိနစ်လောက်တော့ကုန်သွားပါပြီဒုတိယပြောချင်တာကတော့တစ်တော်တွေပြန်လဲထူထောင်ရမယ်လို့အားလုံးနားလဲထားတဲ့အချိန်မှာကျွန်တော်တို့နိုင်ငံအပါအဝင်ကျွန်တော်တို့နဲ့ပတ်သက်နေတဲ့ international organization နှစ်ခုကတစ်တော်တွေပြန်လဲထူထောင်ရင်ဘာတွေလုပ်ပါလို့ညွှန်ကြားထားတာရှိပါတယ်ပထမအဖွဲ့အစည်းကတော့အာဆီယံအဖွဲ့အစည်းပါအာဆီယံအဖွဲ့အစည်းက2014ခုနှစ်မှာတစ်တော်ပညာရှင်တွေအစုပေါင်းပြီးတော့အကြံပြုချက်၅ချက်ပေးထားပါတယ်နံပါတ်1ကတော့တစ်တော်တွေပြန်လည်းမထူထောင်ခင်ကိုယ်နိုင်ငံမှာဘာကြောင့်တစ်တော်တွေပျက်စီးပြုံးတူသွားရသလဲတစ်တော်တွေပျက်စီးပြုံးတူစေတဲ့ driver အဓိကအကြောင်းအရာတွေကဘာတွေလဲဆိုတာမှတ်တမ်းတင်လိုက်ပါတဲ့ပြန်ပြီးတော့ဒုတိယကတော့အဲ့ဒီမှတ်တမ်းတင်ထားတဲ့တစ်တော်ပျက်စီးပြုံးတူစေသောအကြောင်းအရာတွေကဖြည့်ရှင်းလို့ဖြစ်နိုင်ခြင်းရှိသောဖြည့်ရှင်းရလွယ်ကူသောထိခိုက်ပျက်စီးမှုများပြားတယ်ဆိုတဲ့ဒီစံနှုန်းတွေပေါ်မူတည်ပြီးတော့ priority ပေးလိုက်ပါတဲ့ဘယ်အကြောင်းအရာတော့နံပါတ်1ဘယ်အကြောင်းအရာတော့နံပါတ်2အဲ့ဒီလိုရွေးချယ်ပြီးပြီဆိုရင်အဲ့ဒီအကြောင်းအရာတစ်ခုချင်းကိုလွှမ်းမိုးနေတဲ့သူ့ကိုဖြစ်စေသောအကြောင်းအရာများကိုဖြည့်ရှင်းတဲ့နည်းလမ်းနေစီမံကိန်းရဲ့ဒီဇိုင်းစီမံကိန်းရဲ့ strategy တွေကိုရေးချလိုက်ပါဒါပြီးရင်စရုဋ္ဌအစဉ်နဲ့အကောင့်ထဲဖို့ပါအကောင့်ထဲဖို့တဲ့အဖွဲ့တွေကိုလွတ်မထားပါနဲ့မော်နီတာရင်းရဲ့ evaluation လုပ်ပြီးတော့စဉ်ဆက်မပြဝိုင်းဝန်းဆောင်ရွက်ပါကြီးကြပ်ပါစစ်ဆေးပါတဲ့ဒါအာဆီယံကပြောတာဒီနေရာမှာပြောချင်တာကတော့ပြန်ခြုံကြည့်ရင်တစ်တော်တွေပျက်စီးပြုံးတည်ရသောအကြောင်းရင်းများကိုဖြည့်ရှင်းနေခြင်းဒီပင်လျင်တစ်တော်ပြန်လဲထူထောင်နေတာပါပဲလို့ဆိုလိုတာပါအာဆီယံကနောက်ဖွဲ့စည်းတစ်ခုကတော့ INTTO လို့ခေါ်တဲ့ International Tropical Timber ဆိုတဲ့ organization ကအပူပိုင်းဒေသတစ်တော်များနဲ့ဆိုင်တဲ့နိုင်ငံများအဖွဲ့ကအချက်၃ချက်ကိုညှိညွှန်းထားပါတယ်တစ်တော်တွေပြန်လဲထူထောင်ရင်နံပါတ်၁ကျန်ရှိနေသေးတဲ့ remaining forest တွေတောချံကလေးတွေကိုအဲ့ဒီတောချံကိုထိန်းသိမ်းကာကွယ်ရတာပိုသေးကြပါတယ်ဒါနံပါတ်၁နံပါတ်၂ကလူမှုစီးပွားရေးဖွံ့ဖြိုးတိုးတက်အောင်နိုင်ငံကိုလှုပ်ဆောင်တဲ့အခါမှာမြို့တွေရဲ့ကျေးလက်ဒေသကိုအခြေခံပါကျေးလက်ဒေသကိုဦးစားပေးပါကျေးလက်ဒေသကလူတွေများတာနေတာများတယ်လူကြီးချိုးစားကျွန်တော်နိုင်ငံမှာ80ရာခိုင်နှုန်းကကျေးလက်ဒေသမှာနေတယ်အဲ့ဒီကျေးလက်နေဒေသမှာနေတဲ့လူတွေကတစ်တော်တွေနားမှာနေတဲ့အတွက်အဲ့ဒီလူတွေရဲ့လူမှုစီးပွားရေးသာဖွံ့ဖြိုးတိုးတက်မယ်ဆိုရင်တစ်တော်တွေကထိန်းသိမ်းကာကွယ်ပြီးသားဖြစ်သွားပါလိမ့်မယ်နံပါတ်3ချက်နိုင်ငံတော်ရဲ့စီးပွားရေးမူဝါဒတွေဥပဒေတွေနှီးဥပဒေတွေလှုပ်ထုံးလုပ်နည်းတွေအမိန့်ညွှန်ကြားချက်တွေ institution လို့ခေါ်တဲ့ဌာနတွေအဖွဲ့အစည်းတွေကိုပြန်ပြီး reform လုပ်လိုက်ပါတဲ့လိုအပ်ရင်လိုအပ်သလိုပြင်လိုက်ပါအဲ့တော့ဒီဟာနဲ့တစ်ဆက်တစ်ဆက်တည်းကျွန်တော်တို့မြန်မာနိုင်ငံတစ်တော်အသင်းကလုတ်ကန်ဆောင်ရွက်တဲ့ဘွယ်တိုင်းဘွယ်တိုင်းမှာကျွန်တော်တို့ကမြေလွတ်မြေလတ်မြေရိုင်းများစီမံခန့်ခွဲရေးဥပဒေဆိုတဲ့စာအုပ်ကိုဝေလေဝေထားရှိပါတယ်။ဘာဖြစ်လို့လဲ?ကျွန်တော်တို့တစ်တော်တွေကိုအဓိကပျက်စီးစေသောအကြောင်းအရာတွေထဲမှာအဲ့ဒီဥပဒေရဲ့အကျိုးသက်ရောက်မှုကများပြားလွန်းလို့မလို့မြေလွတ်မြေလန်းမြေရိုင်းဥပဒေကိုတော့မျက်ကွယ်ပြုမထားကြပါနဲ့။အလင်းသိမ့်တယ်လို့ပြုပြင်ပြောင်းလဲဖို့လိုအပ်ပါတယ်လို့ကျွန်တော်တို့ညွှန်းဆိုတာပါ။တစ်တော်ကိုပျက်စီးစေတဲ့အဆင့်တစ်အောင်ရောက်တဲ့ဆိုရင်တော့လက်ခံလို့ရသေးတယ်လို့ပြောလို့ရတော့လဲ။နိုင်ငံရဲ့အကျိုးစီးပွားဝင်များထိခိုက်ပျက်စီးစေလောက်အောင်များအဲ့ဒီဥပဒေက
အန်နေရရှိနေတယ်ဆိုရင်ဒီဥပဒေကိုဒီတိုင်းမှာထားမနဲ့ပြန်လဲဆွေးနွေးသုံးသပ်ပြီးတော့ reform လုပ်တဲ့လို့ပဏာမအနေနဲ့ကျွန်တော်ဒီလောက်ရေးချလို့ပါတယ်ဆက်ကျွန်တော်ဆရာကြီးဦးတင်ရေးကိုကျေးဇူးတင်ပါတယ်အထူးသဖြင့်တော့မြေလွတ်မြေလက်မြေရိုင်းဥပဒေနဲ့ပတ်သက်ပြီးတော့ဆရာကြီးအနေနဲ့သတိပေးသွားတာလည်းရှိပါတယ်အန်ဒီရဘလောက်ကြီးတယ်ဆိုတာပြောသွားပါတယ်အဲ့ဒါအပြင်မှာကျွန်တော်တို့စစ်တော်တွေကိုဘလို့ကာကွယ်ထိန်းသိမ်းရမယ်ဆိုတဲ့အချက်တွေလည်းဆွေးနွေးသွားပါတယ်ဆိုတော့အခုကျွန်တော်ဖိတ်ခေါ်ချင်တာကတော့ဆ ्याम ကြီးဒေါ်ဒေဝီသန့်စင်ဖြစ်ပါတယ်ဆိုတော့ဆ ्याम ကြီးကကျွန်တော်တို့ရဲ့ဒီသဘာဝပတ်ဝန်းကျင်ထိန်းသိမ်းလှုပ်ရှားမှုမှာပိုင်အိုနီယာလို့ပြောလို့ရပါတယ်မြန်မာပြည်မှာကနဦးစတင်တဲ့ပုဂ္ဂိုလ်လည်းဖြစ်ပါတယ်နောက်တစ်ခါအောင်ပင်လေကျွန်တော်တို့သဘာဝပတ်ဝန်းကျင်ရေးရာစားဆောင်ထုတ်နေတဲ့သူလည်းဖြစ်ပါတယ်အဲ့တော့နောက်တစ်ခါအများပြည်သူသိအောင်ဒီကိစ္စတွေကိုဟောပြောခဲ့တာလည်းတော်တော်ကြာပါပြီ။အဲ့တော့ဆ ्याम ကြီးအနေနဲ့ရောအခုကျွန်တော်တို့ဥဒုကပ်ဘေးနဲ့ပတ်သက်ပြီးတော့ဆ ्याम ကြီးရဲ့အမြင်ကိုဆွေးနွေးပေးစေချင်ပါတယ်ခင်ဗျ။အဲ့တော့ပထမဆုံးလာရောက်နားထောင်တဲ့လူတွေရောဒီ TV ဖန်သားပေါ်နေပြီးကြည့်နေတဲ့လူတွေရောပေါ့နော်။အားလုံးကိုပြောချင်ပါတယ်။အခုအစိမ်းရောင်เนี่ยปัดไปတော့အရင်မိတ်ဆက်ချင်တာပါဘာကြောင့်လဲဆိုတော့အခုရန်ကုန်မှာလျှက်စစ်ပြဿနာတက်နေတယ်အချိန်မှမပေးနိုင်ဘူးဆယ်တွေရေမဝယ်ဘူးเนาะမီးမမှန်မရအောင်အဲ့တော့ဒါတွေကိုလျှက်စစ်ကိုမမှန်မပေးနိုင်တာနဲ့နောက်ဆက်တွဲอ่ะရေတမိုးကိစ္စရေနဲ့ပတ်သက်တာတွေเนาะဆက်ယုံအလုယုံအလုသမားတွေအဲ့တော့ဒီမြားဟာဘယ်ကိုရောက်လာလဲဆိုတော့တဘာဝပတ်ဝန်းကျင်ထိမ့်သိမ်းရေးသမားတွေရှိရောက်လာတယ်ဒီတဘာဝပတ်ဝန်းကျင်ထိမ့်သိမ်းသမားတွေဟာတမန်စောင့်မယ်ဆိုရင်လဲတားတယ်ကြောင်မီးသွေးတုံးမယ်ဆိုရင်လဲတားတယ်ဟိုဟာတားဒီဟာတားနဲ့သူတို့ဟာတိုင်းပြည်ဖွံ့ဖြိုးရေးမချိုက်ဘူးနဲ့တူတယ်ကိုတိုင်းကြီးတိုးတက်တာမချီချင်ဘူးနဲ့တူတယ်အဲ့တော့အစိမ်းရောင်မှာနှစ်မျိုးရှိပါတယ်အဲ့တော့မျက်မှန်စိမ်းတက်ပြီးမကြည့်စေချင်ပါဘူးလေစိမ်းနေမတိုက်စေချင်ပါဘူးမစိမ်းကားစေချင်ပါဘူးဒါဆိုရင်အခုဥဒုဘေးအန်ဒီရဲ့ဟာတကဘာလုံးဆရာကြီးရောကျန်တဲ့လူတွေရောဒီစင်ပေါ်မှာရှိတဲ့ပညာရှင်တွေရှုထောင့်အမျိုးစုံမပြောရသေးတဲ့လူရောပြောပြီးတဲ့လူရောဟာတိုင်းပြည်ဖွံ့ဖြိုးတိုးတက်မှုကိုမကြိုက်တဲ့လူတွေလားကမ္ဘာမှာ COP 21 ကနေအခု24အထိဖြစ်သွားတဲ့ကမ္ဘာပညာရှင်တွေသုတေသနလုပ်ပြီးတော့ WHO ရော UN ရောကဘာကြီးကိုပြက်စေချင်တာလားကဲတင်နေတာလားအဲ့တော့အစိမ်းရောင်ဆိုတာမျက်မှန်စိမ်းတက်ကြည့်ရင်အစိမ်းရောင်ဟာတမျိုးဖြစ်ပါတယ်ဒါပေမဲ့အဲ့ဒီမျက်စိကိုပဲစာရေးဆရာတွေပကြီးဆရာတွေမျက်စိကိုအသုံးပြုပြီးတော့ခွဲစိတ်တဲ့ဆရာဝန်တွေမျက်လုံးညောင်းပြီးတော့မျက်လုံးယောဂါမဟုတ်ရင်တောတောင်ရေမြေစိမ့်စိမ့်ဆူဆူကိုလှမ်းကြည့်ပြီးတော့မျက်လုံးကိုအညောင်းဖြေရပါတယ်အခုဒီနှစ်အရာအပူချိန်နေတက်သွားတယ်မှာဗမာပြည်မှာဘယ်တော့ငါမှအေးချမ်းတဲ့အရက်ဇရက်တွေအိမ်နေနောက်ဆုံးအရိတ်ကိုအေးချမ်းမှုကိုပေးနိုင်တဲ့တစ်ပင်နေအဲ့ဒီအောက်မှာစခန်းနေဖွင့်ရတယ်အဲ့တော့ကျမတို့တဘာဝပတ်ဝန်းကျင်ထိမ့်သိမ်းရေးပညာရှင်တွေဘက်ကကျမဥပဒေပညာရှင်တော့မဟုတ်ပါဘူးရှေ့နေလည်းမဟုတ်ပါဘူးဒါပေမဲ့တကဘာလုံးခေါင်းလောင်းခောက်တဲ့အချိန်တော့မဟုတ်တော့ဘူးတကဘာလုံးကို ambulance ထဲမှာထည့်ပြီးတော့ ambulance car ဆိုတာအရေးပေါ် emergency တာမန်ကားတွေလိုစိန်နဲ့မောင်းလို့မရပါဘူးလူတယောက်ရဲ့အသက်ရနိုင်တယ်လို့နှာခေါင်းမှာပစ္စည်းမျိုးစုံလက်တွေခြေထောက်တွေမှာပစ္စည်းမျိုးစုံတက်ပြီးအသက်ကယ်ပြီးတော့တီတော်တီတော်တီတော်နဲ့ဒ
ဒါပေမဲ့ဗမာပြည်မှာလူဖြစ်တဲ့လူတွေကတော့တိမ်ပါပဲ။ဘာဖြစ်လို့လဲဆိုတော့ကမ္ဘာရဲ့စီကံစီမင်းကျမတို့ငယ်ငယ်တုန်းကကားတွေတလောက်မများရင် ambulance line အကုန်ကားတွေဘေးကား ambulance ကခါရတောက်ဆောင်မောင်းတော့လူအသက်ကယ်ရတော့မှာမိနစ်နဲ့စက္ကန့်နဲ့အဲ့တော့ကမ္ဘာရဲ့အခြေအနေကဒီလိုဖြစ်နေတာကိုဒီတိုင်းထိုင်ကြည့်နေမှာကိုယ်အသက်ရှင်တဲ့အခိုက်မှာမိနဲ့စတိုင်ကြကြနေသွားခြင်းချလာလားဆင်းမိတို့နဲ့တော့ဗမာပြည်ရဲ့စွန့်အင်ကိုမကူမိပါစေနဲ့ကျမတို့ဆရာဝန်တွေဟာဆေးပေးရင်ဆေးဘတ်လဲအောင်တောက်ခိုင်းပါတယ်ဒါမှယောဂတစ်ခုဟာအမြင့်ပြတ်ပါတယ်ဗမာပြည်ရေရှိကျမတို့ရဲ့မြည်မြင့်တော့လျှောက်ကြံခဲ့မဲ့မျိုးဆက်တွေအတွက်ကျမတို့ကုနာကအစိမ်းရောင်ကိုမျက်မှန်စိမ်းမတက်ဖဲနဲ့စိမ်းလန်းဆိုပြေမှုနဲ့ထားခဲ့ပြစီတခြားမလို့ကျမတို့အပေါ်မှာပြောနေတဲ့ကိစ္စတွေဟာဂွင်းဆက်တွေပြောမယ်ဆိုရင်ဆရာတို့ပေးတဲ့အချိန်နဲ့မလုံလောက်ပါဘူးကျမတို့ဤပညာတွေကိုကန့်ကွက်နေတာမဟုတ်ပါဘူးကဘာကလည်းဉာဏ်ပညာကြီးတဲ့လူတွေပါဖွံ့ဖြိုးပြီးတဲ့နိုင်ငံတွေကို2030မှာကမ္ဘာကြီးပြုံးွေးမှု2 degree celsius ရှော့ဖို့အတွက်အချိန်ပေးသလိုကျမတို့လိုဆင်းရဲတဲ့နိုင်ငံတွေကို2050အချိန်ပေးထားပါတယ်အဲ့ဒီအချိန်ပေးတဲ့ကာလလေးမှာကျမတို့ clean coal အမှန်က it's notTotally clean. လုံးဝတန့်စင်တာမဟုတ်ပါဘူး။ဂျပန်နောင် clean coal လို့မသုံးတော့ပါဘူး။သူတို့တီထွင်တဲ့ပညာကို cleaner လို့သုံးပါလေ။အဲ့တော့ဒါလေးကိုနားလည်ပေးပါ။အခုတန်တမန်ကိစ္စမှာလဲတန်တမန်ကြီးတွေနဲ့ပတ်သက်တဲ့တကယ် international လား International Commission on Large Dam no.World Commission on Large Dam နော်တောင်အရင်တုန်းကတာတမန်နေခိုင်ခံရေးတစ်ခုတည်းပဲကြည့်ခဲ့တာပါသူတို့အလုပ်ကတမန်နေခိုင်မှုပဲဒါဆိုရင်ဒီနောက်ပိုင်းမှာတမန်နေကိုပြုပြင်တာဖြိုပစ်တာအရန်ကြီးတဲ့ Mega Dam နေမလုပ်ခိုင်းတာဘာကြောင့်လဲလူဦးရေတွေတိုးနေပါတယ်တနည်းအားဖြင့်သတင်းစာထဲမှာဖတ်လိုက်ရပါတယ်UN ကပရီဒစ်လုပ်ထားပါပြီ။ခန့်မှန်းထားပါပြီ။အခု 7.7 ရှိပါတယ်။လာမယ့် 2050 မှာ 9.7 say 10 10. နော်အဲ့တော့ 10 billion ရှိမယ်ဆိုရင်ကျမတို့ကဒီ global warming climate change က it's a emergency ပဲ။ကဘာကို ambulance ပေါ်တင်ပြီးမောင်းနေရတာပါ။အဲ့တော့ဗမာပြည်လမ်းမှာကားတွေကျက်နေတဲ့အတွက်ကျမတို့ဗမာပြည်ရဲ့လမ်းမပေါ်ရောက်လာလို့ဆက်ပြီးတော့မာရသွန်လို့ရလေးဒုတ်ခလေးတွေကင်ပြီးပြေးရမယ်ဆိုရင်တော့ကဘာကျမတို့ဗမာကိုဖြတ်တဲ့အချိန်မှာစိုးရိမ်စရာရှိပါလေဒါကြောင့်မလို့ထပ်ပြီးတော့ကဘာရဲ့အသက်ကိုဆွတ်ဆန့်နိုင်မှုအစိမ်းရောင်ပညာရှင်တွေသူကဏ္ဍနဲ့သူကဘာရောမြမရောပြောနေတာတွေကိုစိတ်ရှင်းရှင်းနဲ့နားလည်မှုပေးကြပါကျမတို့ရဲ့ကြံခဲ့မဲ့အနာဂတ်မျိုးဆက်ကလေးတွေကိုပို့ပြီးတော့အလေးထားစေချင်ပါတယ်ပထမပိုင်းမှာကျမဒီလောက်နဲ့ပဲအဆုံးသတ်ပါမယ်ရှင်ကျွန်တော်တို့ဒီတန့်စင်ကိုကျေးဇူးတင်ပါတယ်။ဆရာမကြီးကြောင်းဆိုသလိုပဲကျွန်တော်တို့မျက်မှန်စိမ်း၊လေစိမ်း၊စိမ်းကားတာမျိုးမဖြစ်ဖို့ဒါကျွန်တော်တို့ဒီလိုဆွေးနွေးပွဲတွေကမျှော်လင့်ပါတယ်ခင်ဗျ။ဆိုတော့ကျွန်တော်ဒီတစ်ခါဖိတ်ခေါ်ချင်တာကမတ်သင်းသင်္ဇာစုဖြစ်ပါတယ်။ဆိုတော့မတ်သင်းသင်္ဇာစုကကျွန်တော်တို့ Miss Teen Art 2018လည်းဖြစ်ပါတယ်။သူကသူ့ရဲ့ Facebook page ကိုတွေ့ကြည့်ရင်စိတ်ဝင်စားစရာကောင်းပါတယ်။ Air Quality ရန်ကုန်လို့ခေါ်တဲ့ကျွန်တော်တို့ရန်ကုန်လေကျူးရဲ့အခြေအနေကိုသူတို့အုပ်စုလေးကနေပြီးတော့တိုင်းကြပြီးတော့အမြဲသတင်းပေးနေပါတယ်။
ဲ့တော့ကျွန်တော်ကိုယ်တိုင်တို့ရဲ့ website ကိုကြည့်ပြီးမှချောင်းတွေပါလေပူဆိုးလာတယ်ကျွန်တော်ရန်ကုန်လေတူးအချင်းတွေကတော်တော်ဆိုးပါတယ်နေရာတော်တော်များများမှာနေနေတဲ့ဟာမျိုးဖြစ်ပါတယ်ဆိုတော့အဲ့တော့တခုရှိတာစိတ်ဝင်စားစရာကောင်းတာကသူ့အနေနဲ့ဒီလိုလေတူးညံ့ညမ်းမှုကိုအရေးဘလောက်အရေးကြီးသလဲပေါ့ဒါဘလိုမျိုးသိလာသလဲဒါနဲ့ပတ်သက်ပြီးတော့စတင်လှုပ်ရှားမှုမိလာတဲ့အကြောင်းလေးပေါ့နော်ဆိုတော့ဒါကိုဆွေးနွေးပေးစေချင်ပါတယ်ကျေးဇူးတင်ပါတယ်အားလုံးပဲမင်္ဂလာပါခုနဒေါ်လီကျမကိုပြောပြသလိုပဲပေါ့ထမင်းအသက်တီးရထမင်းအသက်တပတ်ရေအသက်တီးရလေအသက်ကြတော့ကျမတို့ကလေဆိုတာနေတိုင်းအသက်ရှူနေရတော့တိတ်ပြီးတော့တတိမထားမိကြဘူးကျမတို့အရင်နေမကောင်းဖြစ်လာတဲ့အချိန်ကြမှာအဆုတ်တီးနှလုံးတွေအရင်အလုံးလုံးနေရတဲ့အချိန်ကြမှာလေရဲ့အရေးကြီးပုံလေကောင်းလေတန်ရဲ့အရေးကြီးပုံတတိထားလာကြတယ်အေးဒီလိုပဲလူတွေကကျမချင်းတော့သူတို့မနက်ပိုင်းလေကောင်းလေတန်ရအောင်ဆိုပြီးတော့အစော်ကြီးထားပြီးအားကစားလုပ်ကြတယ်ကျမတို့တွေအများစုယုံကြည်ထားတာကမနက်အစော်ကြီးထားပြီးအားကစားလုပ်လို့ရှိရင်လေကောင်းလေတန်ရမယ်လို့ယုံကြည်ကြတယ်ဒါပေမဲ့တကယ်တမ်းတော့ air quality index aqi နဲ့ကြီးကြီးလိုက်မယ်ဆိုလို့ရှိရင်လိမ္မော်ရောင်အဆင့်စိုးရင်အဆင့်ရောက်နေပါတယ်ဒါတော့မှဒါရန်ကုန်လေတုရဲ့မနက်ပိုင်းချိန်တွေပဲရှိပါသေးတယ် WHO အားလုံးthe air pollution ကို urgent issue biggest issue ဆိုပြီးတော့အကြီးမားဆုံးကိစ္စရဲ့တစ်ခုဆိုပြီးတော့ခေါင်းစဉ်တက်လာပါပြီတရုတ်ပြည်တို့အိန္ဒိယတို့လိုလေတုအရင်းငင်းငန်တဲ့နိုင်ငံတွေမှာဆိုရင်လူသေးဦးရဲ့တန်တန်းကို9နှစ်လောက်နေသွားဟို9နှစ်လောက်တိုးသွားတယ်လို့တွေ့ရတယ် in Paris တို့လိုနိုင်ငံတောင်ဆိုလို့ရှိရင်6လလူတဦးရဲ့တတန်း6လနဲ့နေပါလာရဲဆိုတာတွေ့ရတယ် WHO ကပဲသူတို့စစ်တမ်းကောက်တဲ့အရာပေါ့7 million ခုနှစ်တန်းကျော်လူဦးရေတွေကတစ်နှစ်ကိုအသက်မရှိဘဲနဲ့တည်ဆုံးကြရတာတွေ့ရတယ်ဒီ air pollution ကြောင့်ပဲ air pollution ဆိုတဲ့ကိစ္စရဲ့တခုဟာဒီခေါင်းစဉ်လိုမျိုးပဲအရေးပေါ်ထိုးရမယ့်ခေါင်းလောင်းလိုမျိုးပဲကျမတို့ဟာရက်တန်ထားပြီးတော့နောက်မှလုံးမယ်ဆိုပြီးတော့ဘေးဖယ်ထားလို့ရတဲ့ကိစ္စမျိုးမဟုတ်ပါဘူးကျမတို့ဟာဒီလိုဒီအကြီးမားဆုံးနဲ့အမြင့်ဆုံးသောလူသက်သမားကိုအခုအမြင့်ဆုံးနဲ့အခုလက်ရှိအားလုံးဝိုင်းပြီးတော့ခြေဖြတ်ရမယ်အချိန်ရောက်နေပါပြီပညာရှင်တွေတွေ့ရှိချက်အရာပေါ့လေတုဒီမတန့်စင်တဲ့လေတုတွေကိုရှူရှိုက်တာဟာတရက်ကိုစီဂရက်တဘူးဝက်လောက်ရှူရှိုက်တာနဲ့ညီညာတယ်လို့ပြောကြတယ်ဒီလိုဆိုရင်ကျမတို့ရဲ့ညီငယ်မောင်လေးငယ်တွေတားငယ်တမီးငယ်တွေပေါ့သူတို့တွေဒီလောက်အသက်ငယ်ငယ်လေး3နှစ်4နှစ်နဲ့တရက်ကိုစီဂရက်တဘူးခွဲလောက်တဘူးဝက်လောက်အနေရရှိရဲ့လေတွေကိုရှူရှိုက်မယ်ဆိုသူတို့အနာဂတ်မှာအနေရဆိုးကျိုးတွေအများကြီးရှိလာနိုင်တယ်ဒီ air pollution ကိုနိုင်ငံတဝန်းကားတော့မှအရန်အရေးကြီးလာလို့World Environmental Day title သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးနေ့ပေါ့အဲ့ဒီဟာရဲ့အဓိက main theme ကိုတောင်မှ beat air pollution ဆိုပြီးတော့ဒီနှစ်အတွက်ပြောင်းလဲထားတယ်ဒီလိုတကဘာလုံးကကဘာတဝန်းက air pollution ကိုတိုက်ဖြတ်ဖို့လုပ်နေတဲ့အချိန်မှာကျမတို့မြန်မာနိုင်ငံမှာအသီးပိုပိုရှိအသီးပိုလေတုညီညွတ်မှုအသီးပိုရှိဖို့လိုသေးတယ်လို့ကျမထင်ပါတယ်ဒါကြောင့်မို့ကျမတို့အဖွဲ့ကလည်းကျမအပါဝင်ကျမတငယ်ချင်းတွေ6ယောက်ဂျန်နဲ့5ယောက်ကဒီ AQI Air Quality ရန်ကုန် team ဆိုပြီးတော့စတင်ခဲ့တာဖြစ်ပါတယ်။Air Quality ရန်ကုန် team ဟာစတင်ခဲ့ရတာအဓိကရည်ရွယ်ချက်3ခုရှိပါတယ်။ပထမရည်ရွယ်ချက်ကတော့လူတုတွေကိုလေတုတန့်စင်တဲ့လေတုရဲ့အရေးကြီးပုံသိစေချင်တာရဲ့ဒုတိယကကြတော့ဘယ်လောက်ရက်တည်းဟာလေတုကိုညင်ငန်းစေတာရဲ့တတိယချက်ကကြတော့ဒီလိုမျိုးမနက်ပိုင်းမှာဟို air quality index လေတုအခြေအနေကိုဟိုကြည့်ချင်လို့ရှိရင် data အချက်လက်ရှိအောင်လုပ်ရပေါ့ကျမတို့အဖွဲ့ဟာရန်ကုန်မြို့ရဲ့အနှံ့မှာ air quality sensor တွေကိုတပ်ဆင်ထားတယ် purpleair.com ဒီ website မှာကြည့်ရှုလို့ရပါတယ်
ဒီ purple.com website မှာကြည့်ရှုလို့ရပါတယ်အဲ့ဒီ data တွေကိုမှပြန်ပြီးတော့ပြန်မျှအဖြစ်ပြန်မျှပြန်ယူပြီးတော့ဖန်တီးရတဲ့အတူတူပေါ့ cleanairmyanmar.com website ကိုထပ်မံပြုလုပ်ထားတယ်ဒါကတော့မြန်မာပြည်သူလူထုတွေအားလုံးကြည့်ရှုနိုင်အောင်လို့ပေါ့အကုန်လုံးကိုမြန်မာလို translate လုပ်ပေးထားတယ်ဘာသာပြန်ပေးထားတယ် Now ကျမတို့ရဲ့ air quality ရန်ကုန် Facebook page မှာလည်းမနက်၈နာရီတခါညနေ9နိုင်တခါတင်ပေးထားတယ်လေတုအချိန်လေးကိုဒီလိုမျိုး post လေးနဲ့တင်ပေးထားပါတယ်အချိန်မျိုးဝင်ရောက်ကြည့်ရှုနိုင်ပါတယ် air quality index AQI ကဘာလဲဆိုတော့လေတုထဲမှာoxygen တို့ nitrogen တို့ထဲမှာအဲ့လို pollution ဖြစ်စေတဲ့ particle လေးတွေ particulate matter PM 2.5 ပေါ့သူတွေက2.5 micrometer သေးငယ်တယ်ဒီတော့ကျမတို့ရဲ့အဆုတ်တွေသွေးကြောတွေတဲ့ကိုထိုးပေါက်ဝင်နိုင်တယ်အဲ့ဒီတော့သူတွေကကျမတို့အတွက်အနေရဲ့ကျမတို့အဓိကအနေရဖြစ်စီတာဒီ PM 2.5 လေးတွေပါ AQI ဆိုတာလေတုထဲမှာဒီ PM 2.5 ဘယ်လောက်ရှိလဲဆိုတာကိုတိုင်းတာတာပါ PM 2.5 အဆင့်5ဆင့်ရှိပါ6ဆင့်ရှိပါတယ်ပထမကအဆင့်အောင်အဆင့်ကောင်းတယ်ဗောဒါကတော့နိုင်ငံသားတကဘာလုံးကသုံးနေတဲ့ AQI chart ကိုမြန်မာလိုဘာသာပြန်ပေးထားပါပါကောင်းအဆင့်ဆိုတင့်အဆင့်အများကြီးရှိရဗောအခုမိုးရသည်အတွင်းဆိုလို့ရှိရင်မိုးရတဲ့အချိန်တွေမှာဆိုတင့်ကောင်းအဆင့်ရှိရအဆင့်အောင်အဆင့်ရှိရစောင်းရသည်လိုမျိုးအချိန်တွေမှာဆိုလို့ရှိရင်တရွက်တွေမီးရှို့ကြရတယ်တရွက်တွေမီးရှို့ကြရတဲ့ကြောင့်လေတုကအငင်းငန်းဆုံးဖြစ်တာကိုတွေ့ရှိရတယ်။နွေရာသီချိန်မှာဆိုရင်လိမ္မော်ရောင်အဆင့်ရှိရယ်။ကျမတို့ရဲ့လေလာတွေ့ရှိချက်အရပေါ့ဒီစီဂရက်ပထမဦးဆုံးဥစ္စာစီဂရက်နာကျမတို့ရဲ့ sensor ကိုကျမတို့ရဲ့လေတုတိုင်းတာရဲ့ဆက်နာမှာစီဂရက်လေထားတဲ့ချိန်မှာလေတုကဒီလောက်ပြထားတယ်ဒါပေမဲ့ဘေးနားမှာတရွက်တွေကိုမီးရှို့တဲ့အချိန်မှာကျန်တဲ့ဒီအရှိကြီးအကြီးကြီးအဲ့ဒါကတော့တရွက်တွေကိုမီးရှို့တဲ့ level ပေါ့တရွက်တွေကိုမီးရှို့တဲ့အချိန်မှာခရမ်းရောင်အဆင့်ထိပါရောက်သွားတယ် Now ဒုတိယအချက်ကကြတော့ဒုတိယအဓိက main aim ကကြတော့ကျမတို့ကဒီလိုမျိုး air quality sensor တွေကတစ်ခါတစ်ခါဝယ်လို့ရှိရင်အရင်စေးကြီးရယ်ကျမတို့ကမြန်မာပြည်သူပြည်သားတွေကိုယ်ဘာသာကိုအိမ်မှာကိုယ့်ရဲ့လေတုတွေကိုတိုင်းတာနိုင်အောင်လို့ဒီလိုမျိုး sensor လေးတွေစောက်တည်ခဲ့တယ်။ပြီးတော့ဒီ sensor တွေကိုကိုယ့်ဘာသာအိမ်မှာစောက်နိုင်အောင်လို့ workshop ဟိုဈေးနှုန်းသက်သာရဲ9000လောက်ပဲကျပါတယ်။ Arduino တို့ဒီလိုမျိုး sensor လေးတွေနဲ့ကိုယ့်ဘာသာအိမ်မှာစောက်လို့ရအောင် workshop training တွေလည်းလုပ်ဖို့ရှိပါတယ်။နောက်တတိယအချက်ကကြတော့ကျမတို့အခု save the children ရဲ့ဖန်တီးရရဲ့ bridge ရဲ့ AQI team နဲ့ပေါင်းပြီးတော့ဒီရန်ကုန်မှာဖြစ်နေတဲ့အဓိက air pollution ပေါ့ air pollution နဲ့ပတ်သက်တဲ့ campaign တွေကိုစတင်လှုပ်ဆောင်ဖို့စီမံကိန်းတွေဆွဲပြီးသွားပါပြီ။နောက်လာကြလို့ရှိရင်စတင်ဖို့စီစဉ်ထားပါတယ်။စိတ်ဝင်စားတယ်ပါဝင်ခြင်းနဲ့အချိန်လဲပေးနိုင်နေဆိုလို့ရှိရင်ကျမတို့ရဲ့ page ထဲမှာလာပြီးတော့registerစရင်သွင်းနိုင်ပါတယ်ရှင်ကျမတို့အားလုံးဒီအဓိကအရေးကြီးဆုံး air pollution ကိုအားလုံးဝိုင်းဝန်းကူညီပြီးတိုက်ဖြတ်မယ်လို့မျှော်လင့်ပါတယ်ကျေးဇူးကျမရဲ့ဟုတ်ကဲ့ကျေးဇူးကျေးဇူးကျမရဲ့မတင်သင်းစားစုဆိုတော့အဲ့တော့